မြန်မာနိုင်ငံတောင်သူလယ်သမားဖွံ့ဖြိုးတိုးတက်ရေးပါတီကတနင်္ဂနွေလုံးစည်းရုံးမဲ့နိုင်ငံရေးပါတီအဖြစ်ပါတီမှတ်ပုံတင်မှာဖြစ်သလိုသမ္မတရုံးဝင်ကြီးဟောင်းဦးစိုးမောင်ဦးဆောင်နဲ့ မျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီအပါအဝင်တိုင်းရင်းသားပါတီတချို့နဲ့ပူးပေါင်းသွားဖို့ရှိရလို့ပါတီဥက္ကဋ္ဌကပြောပါတယ်ဒီသတင်းကိုတော့အောင်သူပေးပို့ထားပါတယ်ရှင်ဒီမှာလည်းတောင်းလန်သမားဖွံ့ဖြိုးတိုးတက်ရေးပါတီဟာတနင်္ဂနွေလုံးကိုစည်းရုံးဝယ်ပါတီအဖြစ်စစ်ကောင်စီကခန့်ထားတဲ့ပြည်သူ့ရွေးကောက်ပွဲကော်မရှင်စီမှာပါတီမှတ်ပုံတင်တော့မှာဖြစ်တယ်လို့အဲ့ဒီပါတီဥက္ကဋ္
တင်တော့မှာဖြစ်ပြီးနောက်ပိုင်းမှာတော့ပါတီအပြီးထပ်မပြောင်းလဲဖို့လည်းရှိတယ်လို့ဆိုပါတယ်မစက်ကောင်းနေမလက်ပြန်တင်မယ်မြန်မာနိုင်ငံတောင်သူလေမောကွန်ပျူတာတွေပါတီအနေနဲ့ပဲတင်မယ်တနင်္ဂနွေလုံးအတွက်တော့ပြိုင်မှာပေါ့နော်မြန်မာနိုင်ငံတောင်သူလေမောကွန်ပျူတာတွေပါတီဝင်နေရွေးဖြစ်နေတယ်လေအဲပါတီဝင်နေရွေးဖြစ်နေတော့ဒီတိုင်းနဲ့တင်လိုက်မယ်ပြီးရမှနာမည်ပြောင်းမယ်လို့နာမည်ပြောင်းရင်ကြောင်းမယ်ပါတော့မပြောင်းတည်ဘူးဆိုရင်လည်းဒီတိုင်းပဲဆက်သွားမယ်ဆိုတဲ့သဘောပါ။ကျွန်တော်ကတော့ခက်ခဲမရှိပါဘူး။မြန်မာနိုင်ငံတောင်သူလူမဖွံ့ဖြိုးတိုးတက်ရေးပါတီအနေနဲ့တမန်တော်ရုပ်ဝန်ကြီးထောင်ဦးစိုးဘော်ဦးဆောင်တဲ့အမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီအပါအဝင်တိုင်းရင်းသားပါတီတချို့တွေလည်းပူးပေါင်းပြီးတပါတီနဲ့ဖြစ်ရေးဆောင်ရွက်နေတာလည်းရှိတယ်လို့ဆိုပါတယ်။ပါတီတွေပူးပေါင်းပြီးတပါတီနဲ့ဖြစ်ရေးဆောင်ရွက်ပေမဲ့ပါတီရဲ့ဘူဝါဒတွေကတော့ထူးထူးခြားခြားပြောင်းလဲသွားမှာမဟုတ်ပဲတိုင်းရင်းသားအလုံးစည်းလုံးကြီးကြီးအတွက်လှုပ်ဆောင်ကြမှာဖြစ်တယ်လို့လည်းဦးကျော်စွာကပြောပါတယ်။အမောရောအမျိုးသားဒီမိုကရက်တစ်ပါတီပေါ့နော်အမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီဆိုတာပေါ်ကြီးစုမော်လေအဲစုမော်ရဲ့ပါတီနဲ့အဲစုမော်နဲ့ကျွန်တော်နှောက်ပေါင်းမှုတော့အခြေခံရှိပါတယ်အဲဘာခက်ခဲမရှိပါဘူးအားလုံးတိုင်းပြည်တွေလုပ်တဲ့ဟာပဲဟုတ်လားကတူတန်းနိုင်တဲ့ဘက်ကသူလို့ကိုတန်းနိုင်တဲ့ဘက်ကကိုလို့မှာပေါ့ဗျာပေါင်းတာဘာမှခက်ခဲတာမှာမဟုတ်ဟိုတိုင်းသားတွေကလည်းကျွန်တော်နှောက်ပေါင်းမှုအခြေခံရှိတယ်လေတန်းတာပါတီတွေကလည်းအဲ့ဒါကြောင့်ကျွန်တော်တန်းကြောင့်နောက်ပြီးတော့ရက်ကလည်းတိတ်မကြတော့ဆိုတော့အဲပေါင်းမဆိုလည်းနောက်မှပေါင်းပေါ့အခုကတော့ကိုယ့်အနေကိုမှတ်ဖို့တင်ထားလိုက်မယ်ဆိုပြီးကျွန်တော်တင်ပေးထားတာပါဒီဘက်ကတော့လည်းတမဖို့ပြုတ်တက်ရေးပါတီဟာလက်ရှိမှာပါတီဝင်အား3000ကျော်ရှိပါတယ်2020ပါတီစုံအထွေထွေရွေးကောက်ပွဲမှာလွှတ်တော်ကိုယ်စားလှယ်36ရောက်ဝင်ရောက်ရှိပြန်ခဲ့ပြီးတတိယမှာအနေရရှိခဲ့ခြင်းမရှိပါဘူးအမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီကလည်း2020ရွေးကောက်ပွဲမှာလွှတ်တော်ကိုယ်စားလှယ်103ရောက်ဝင်ရောက်ရှိပြန်ခဲ့ပါတယ်ဒါပေမဲ့တရားဥပဒေရရှိခဲ့ခြင်းမရှိပါဘူးကျွန်တော်အောက်တူပါခင်ဗျာ